Bhagavato Arahato Sammasambuddhassa Namo Tassa Bhagavato Arahato Sammasambuddhassa Namo Tassa Bhagavato Arahato Sammasambuddhassa Tathāvāmya Sikāṭhāyve Sikāṭhāyichu Lāpāmu Mabhyusyāṁvāse Matrimāmya Uthendemu Thāṁlvāmu Mabhyusyāṁvāse Chinnāyamvānyi Sinyāsidlu Yambālamu Nesamu Mabhyusyāṁvāse Nemahadilaka Kanaya Jao Chakrava Piyandvaja Niya Puta Kalina Toda Tocha Lina Yasin Longale Santa The Vada Vavagale Kenneth Vadri Niro Yadva Kate Duke Amyata Ya Pieso Jenga Aloshi Tu E. Apshipshan Bosa ya me bosa bien bosi dan miram wabida dan atanto abamadaga oramadaga tila huda anego kate dom piesura mujenga banadi badam bahaya di ade banadi badam bahaya ito sa hito wasnanzaga go bhagavan yasa Aha, made on me. Iranigo jibia Iranigo miagwebje na aha made on me. Irani aha, she got egam biso bango. Ma aha, holy me. Nia nero Sanjan Babshadwara. They bear a Sanjan Babshadwara. Irani Nibaboga. Dani busy is on shire. Niba Boga, Bizo Ban, Dedego, Horny Red, Yumbiani Red, Ahagale, Bizo Bamba, Dilubiodo. Ada Magadu Gamia Dago, Manega, Catedo, Dagara Catada, Dom Yazi, Eagome, E. Buda Catedo. Gamia da, ya, Gamia Gale, the Gaya. Kamyalu Siyame ni thakane vidanyogi pri radhata Mane yane sinno danyopshita Ari danyo naune dva Sivida dhika ka Pyokthva dva Adiyapu ni nidata nagoshi nida Dhika dham pyokthva dva Kamyama yabenga Niyabhyasi Nagata Vyasika Siddhira Esara Niyadada Bhavi Du Niyadada Bhavi Du Bhavi Bonanai Niyadada Niyavyasi Dada Vyasi Dabyasi Dodi Mondi Pshikon Yi Niyavyasika Le Bhavi
တာပစ္စည်းကလည်းဘောပဲတဲ့ဒီတော့ကိုကြည့်ဒီဝါယေဝဒေဝတာဆိုတဲ့ပုံစံကိုကြည့်ရင်တော့ပစ္စည်းရဲ့အနက်မလို့အတ္တနေရာမျိုးမှာသုထကြံလို့ရတယ်အနေကနေရာပစ္စည်းတာပစ္စည်းနှလုံးစင်နေတဲ့အနက်ကနောက်ဆုံးဖြစ်တဲ့တာပစ္စည်းကိုသုထလို့ပြောတာထာတာလေးနေ ယောဇနာနဲ့ညီမှာပေါ့ကထေတုံကာမေတိတိကထေတုကာမောကထေတုံဖြစ်ဆိုခြင်းကာမေတိအလိုရှိတဲ့ဣဣတိတသမာထို့ကြောင့်ကထေတုကာမောကထေတုကာမမိဤတရားနယ်ပြီးတစ်ဆင်းရင်းသွားကြည့်ကြဖြစ်ဆိုခြင်းကအလိုရှိတာဘယ်လိုလဲယေဇဝါဘုရား ဖျားရှင်ကိုယ်တိုင်ကိုကဖြေပြခြင်းလို့အမေပု္ပ္ပစာထုတ်လိုက်တာကတမင်းစတံဘိခဝေအပမတကံဩရမတကံသီလမတကံယေနပုထုဇနောတထာဂတသဝဏံဝရမာနောဝရိယစသဖြင့် ကတိတုံဖြစ်ဆိုခြင်းကာမေတိအလိုရှိတ္တဤဣရိဒသမာထို့ကြောင့်ကတိတုကာမောကတိတုကာမမိဤကတိတုကာမောဟုသောပုပ္ပိနိဗ္ဗာန်တရာတိဝဆနမိဤကတိတုံကာမေတိဟုသောဝိဇ္ဇဝါကြတိဝဆနထမိဤကိဗ္ဗကုဖြစ်ဆိုခြင်းကာအလိုရှိသော ဖြစ်ဆိုခြင်းကအလိုရှိခြင်းကရိယာတက္ကတိ၎င်းကထေတုံတတုပပရကမှုဒ္ဒနာကြည်ပြည့်စည်တိ၎င်းဝဆနဟေတုမိဤများသောအားဖြင့်တော့ကရိယာတက္ကတတ္တကိုသာသမတ္တိမဟာကြတော့တံပံတက္ကတတ္တကိုသာဝဆနဟေတုထုတ်ဒီတော်တော်ကတော့ပြောပတ္တိယာတိစရုပ်ကထုံနီးကနေပြီးဆွဲယူပြီးတော့မှပုပ္ပစ္စည်းတွေ တပ်ပစ္စည်းတွေကလည်းတရားပြခြင်းရဲ့အခြေခံအကြောင်းတရားဖြစ်တဲ့အတွက်ဝဆနဟေတုနဲ့ထုတ်ရင်ပိုကောင်းမယ်လို့လေးအတွေးပေါက်လို့ဆွဲထုတ်စေတ္ထာရုစိတ္ထခေတ္တပံကြိုက်တဲ့ဝါရကိုဘုရားတို့အသုံးပြုကြဖြေဆိုခြင်းကအလိုရှိခြင်းကရိယာတက္ကတိ၎င်းကထေတုံတတုပပရကမှုဒ္ဒနာကြည်ပစ္စည်းတိ၎င်းဝဆနဟေတုမိဤ ယင်းဝဆနဟေတုကိုထွန်ပြသောဣတိတရာတိဝဆနဟေတုဇောတကမိဤဖြေဆိုခြင်းကအလိုရှိသောမြတ်စွာဘုရားတရတ်သည်ဝဇနီယမိဤအာဟယကတဘလို့ထဲတာဘဂဝါဘဂဝါစရှိသောပရိယတရာများသည်ဝဇနီယထမိဤဒါကထေတုကာမအတွက် အဲ့ဒီကထေတုကာမဆိုတဲ့တရဟောပုံနာဖရာတရဟောထားတာ။နေရပစ္စည်းဆင်းလိုက်တော့ကထေတုကာမတဘာဝကထေတုကမြံနေရပစ္စည်းကနှပုံးလိန်ဆိုတာနှပုံးလိန်နေပဲချ။ကထေတုကာမတဖြစ်ဆိုခြင်းကအလိုရှိသောမြတ်စွာဘုရားဤဘာဝအဖြစ်ဒီကထေတုကမြံ ရေဆိုခြင်းကအလိုရှိသောမြတ်စွာဘုရား၏အဖြစ်ဖြစ်ဆိုလိုခြင်းဂုံပရမထတရားကိုကောက်တော့သမာစန္ဒဘုရားဟာကိုကဝနအဝနပတ်တဲ့အကြောင်းအရာအဲ့ဒီအကြောင်းအရာတွေကိုအခြေခံပြီးတော့မှသီလ၃မြို့အကြောင်းပြီးတော့ မေဇာရတိ၆၀နှစ်ပါးကိုအရင်ခံပြီးသဗ္ဗညုတဉာဏ်တော်ရဲ့ဂုံဆိုင်၏အကြောင်းအရာအဲ့ဒါတွေကိုဖြေဆိုခြင်းနဲ့ဆန္ဒတော်ဖြစ်ပေါ်နေတာအဲ့ဒါကြောင့်ပရမတ္ထတရားကိုကောက်တော့သမာစန္ဒယကထေတုကာမတ္တဖြေဆိုခြင်းကအလိုရှိသောမြတ်စွာဘုရား၏ဘာဝအဖြစ်ဒီကထေတုကမြံဖြေဆိုခြင်းကအလိုရှိသောမြတ်စွာဘုရား၏အဖြစ် ကထေတုကမြံဟုသောပုပ္ပိနိဗ္ဗာန်တရာတိဝဆနကထေတုကာမတ္တဘာဝဟုသောဝိဇ္ဇဝါကြတိဝဆနထ
ကထေတုကာမဝတ္တတတိပုတ်အရာဖြေဆိုခြင်းငါအလိုရှိသောမြတ်စွာဘုရား၏ဘာဝနယပစ္စည်းအရာတရပုတ္တိနမိတ်ဖြစ်သောဖြေဆိုလိုခြင်းဂုဏ်နှင့်ဝါတမ္မာဆန္ဒတော်နှင့်ခုနီခုနတတိမန္တတတိအကျိုးကြောင့်ဖြစ်ဖြစ်စัจချင်းတမ္ပန္တကတိ၎င်းကထေတုကာမပုတ်ဘာဝနယပစ္စည်းတိ၎င်း วสนะเหตุมีอิอิติตระมะปาอิติตระตมะโทจังกระเถตุกะเมียนกระเถตุกะเมียมีอิลุอนะเบยตะบาวะจะอะนี่รอสังเวทิยะตออิติตระติวสนะเหตุโสตกะมีอิภิเสจิงาอโลชิตะเมสวะพะยาอิอภิหุสวะตอตัมมาสันดะโดติ วสนียวิเทศตุกัมมังวิเทศตุกัมมังอสาชิตปริยัตตระญาติวสนียทะเมมีหมดล่ะไอ้นองจะมาบาวตาปิสิเสมั้ยบ้อหนองบ้อเส้นเนาะบามาอโจไม่ရှိတော့บ้อเส้นเนี่ยสระกะตระบ่งหนองบ้อเส้น တရဘုံနောင်ဘောစင်းနဲ့အခါကျမှတရရဲ့အခြေခံကြောင်းတရားရတယ်ဘောနောင်ဘောစင်းနဲ့အခါကျတော့ဘောကဝအခြေခံကြောင်းတရားဖြစ်နေတဲ့အတွက်နောက်ထပ်ဘောစင်းစရာအကြောင်းမရှိဘူးစဉ်းလိုက်လို့လေကြိုးတူးများနိုင်အဲ့တော့တာပစ္စည်းရဲ့အနက်ကတိကျမရှိတဲ့အတွက်သုထသာသာလေးနေရောသနာမှာပြောတာပစ္စည်းထနတ်လွတ်ကြသုထအမိဘေဟိုနေတရားနေရ ไอ้တော့ဒီဟောဤဝဒေဝတာနီးသူဖြစ်သွားတာကထေတုကမြံယေဝကထေတုကမြတာကထေတုကမြံယေဝဖြေဆိုခြင်းငါအလိုရှိတော်မူသောမြတ်စွာဘုရားဤအဖြစ်သည်ပင်လျင်ကထေတုကမြတာကထေတုကမြတာမိညက်ောက်ခမ်းမှာကြတော့နေဥပရေတာတိကျညွှန်ထားတဲ့အတွက်ဘာမှခက်ခဲမတွေ့ อยามะกวยปุพเพเสอยู่เมตุทธะตะไรดีสระกะเถตุกะเมียเยวะกะตุทธะตะไรวิโจกะเถตุกะเมียดากะตุทธะตะไรปุพกะเถตุกะเมียปุพตุทธะดาเปสีกะเถตุกะเมียอุทธะตะไรปุพอิยะกะภิเสจิงะอะโลชิตะเมสวะพะยิอะภิหุสุอัตตะตัมมาสันดะโรยะอิ ดาปิสิยะกะตุทธะตะไรปุพโตยิตะโบติปุพอยะปิสิยะอะทุมะสิต้อจังภิเสจิงะอะโลชิโดมุตะเมสวะพะยิอะภิหุโสอัตตะตัมมาสันดะโดติเป็นเลยยะอิสระปุพยะแลตัมมาสันดะโดเวดาปิสิยะแลตัมมาสันดะโดเวอะริโลก้าวยะเมสุเรจังโกอติจะหญ่นทะละยะก้าวนี้มาจะอติจะหญ่นทะละ ไอ้တော့ปุพยะปิสิยะ2မျိုးคั่วก่อนปุพยะเนี่ยปิสิยะ2คู่တို့ရဲ့ချင်းချင်းတော်စက်မှုတံပန္တာဘောမလို့ဘာကြောင့်နော်คั่วကြလို့မရနိုင်လောက်အောင်ထိရှင်းတော့ဘုန်းတစ်ခုကအရာတူညီသွားတယ်တံပန္တာဘောရှာမတွေ့တော့ခုကိုယ်တော်တို့တပည့်တော်တို့ထုတ်တယ်ဝဆနာဟေတုမှာကြတော့အခက်လာတွေ့ အဲ့ဒီဝဆနာဟေတုကိုပဲစဉ်းစားကြည့်လိုက်တော့ဝဆနာကတရားဟေတုကဖြစ်ချင်းရဲ့အကြောင်းတရားဖြစ်ချင်းရဲ့အကြောင်းကိုဝဆနာဟေတုလို့ပြောတာတဘာဝနဲ့စဉ်းစားကြည့်တဲ့ခါကျတော့တရားဖြစ်ချင်းရဲ့အကြောင်းမှမရှိရင်တရားဖြစ်လာနိုင်စရာအကြောင်းမရှိဘူးအကြောင်းမှမရှိတော့အကျိုးမရှိတော့ဘူးဖြစ်ပေါ်လာတဲ့တရားသည်အကျိုး အဲ့ဒီတရားဖြစ်ခြင်းရဲ့အကြောင်းတက္ကကအကြောင်းတက္ကဆိုတဲ့အတိုင်းအခြေခံအကြောင်းတရားပဲသစ္စာလေးပါးကိုတည်ခြင်းကိရိယာရှိတဲ့အတွက်ဗုဒ္ဓဆိုတဲ့တရားဖြစ်တာအလုံးစုံသောကိလေသာတို့မှဝေးကွာတော်မူတဲ့အတွက် အရဟံဆိုတဲ့တရားဖြစ်လာ
အခြေခံအကြောင်းတရားမှမရှိရင်အဲ့ဒီအကြောင်းတရားများကိုအရင်ခံပြီးသုံးစွဲတဲ့တရားဆိုတာလည်းဖြစ်ပေါ်လာနေစရာအကြောင်းမရှိဘူးမနေ့ကအဲ့ဒီတိုင်းသွားတွေ့ပြီးတော့ဝဆနဟေတုကတော့မဖြစ်မနေရကိုရရမယ်ဟုတ်လားသွားလို့ရင်လို့ရင်းနဲ့ရှာတော့ဘာမှမတွေ့ဘူးခေါင်းနဲ့မတွေ့တော့ဘာထုတ်ချဘုံနဲ့ပစ္စည်းခွဲချဟုတ်ဟုလားဆိုဟုတ်တော့ဟုတ်တယ်မပြေဆုံးသေးဘူးလေ ဘာဖြစ်လို့တော့ဆိုတော့တမတ်တို့ဒရိုက်တို့ဆိုရင်ဘာထုတ်မှာတန်ပါတာဘောမဖြစ်မနေရှာဟမ်းအဲ့ဒီတန်ပါတာဘောတိအခြေခံအကြောင်းတရားပဲအဲ့ဒီအကြောင်းတရားမှမရှိဘူးဆိုရင်ဒါမှမဖြစ်နိုင်ဘူးဆိုရင်ကသွားတွေးတယ်အဲ့ဒီအတွေးကခဏကြတော့ပြန်လျှော့ရမယ်သဘောဖြစ်လွန်သွားရင်လျှော့ကျန်စရာများလဲစာရည်ရေးတဲ့အခါထာဝရဝါကြတွေကြည့်ကြည့်ပေါ့ အဘောကနေပြီးတာမညပြောလိုက်တဲ့စကားလွန်သွားပြီဆိုရင်နောက်ကနေပြီးအိတာပနာဒီနေရာမှာတော့ဒီလိုလေးဘောကွာဆိုပြန်နှုတ်စကားပို့သွားရင်ပြန်နှုတ်ကိုကတော့နှုတ်မနှုတ်နှမျိုးပေါ့ဒါလဲယထာရုစီတထာဂေတ္တဗာနဲ့ထဲရကြိုက်တာလေးယူပြီးတွေးနိုင်အောင်ကိုလည်းတွေး ဆရာသမားတွေရဲ့မဆုမတန်းနေလဲလိုက်ရှာဆရာတွေထဲမှာသဘောကျတာလဲတွေ့မကျတာလဲတွေ့ကတိကတ်ကလေးကွဲသလိုလို့စကားသုံးနှုန်းသွားတဲ့ဝဇ္ဇနာဟေတုထုတ်ပုံလေးတွေပေါ့မြန်မဆုတွေမှာလဲတွေ့ရတယ်ဒါပေမဲ့တကယ်စဉ်းစားကြည့်တဲ့အခါကျတော့ထတ်တူကြဝဇ္ဇနာဟေတုနဲ့ဝဇ္ဇနီယကထတ်တူကြထတ်တူကြနေရင်တော့ တဘာဝမကြသေးဘူးအောင်မရဒီမှာကြည့်ကတေတုကမြံရေဝကတေတုကမြတာကတေတုကမြံရေဝဖြစ်စေခြင်းကလိုရှိတော်မူသောမြတ်စွာဘုရားဤအဖြစ်ဟုဆိုသောသမ္မာသန္တတော်သည်ပင်လျင်ကတေတုကမြတာကတေတုကမြတာမိကတေတုကမြတာဟုသောဘုပြိနိဗ္ဗာန်တရာသည်ဝဆနမိ သာမေးပွဲလဲမေးနေမှာမဟုတ်ဘဲနဲ့ဒါကြီးချင်းကုန်ခံပြီးဘုန်းကြီးကပြောနေတယ်တော့မတွေ့နဲ့လူရင်းကအတွေးလေးတွေရစေဖို့အတွေးလေးတွေရစေဖို့မေးမေးဆိုတာသူတို့ပိုင်းသိထားဖို့ကတော့ကိုယ်ပိုင်းအဲဒါကိုတောင်ကြည့်ဖို့ကိုယ်ကလည်းဒါလေးမှမပြောရဘူးဆိုရင်ကိုယ်တောင်မကြည့်ဘူးလို့အဲ့ဒီလိုလဲခံယူထားတာကတေတုကမြတာဟုသောဘောပိနိဗ္ဗာန်တရာသည်ဝဆနမိ ကထေတုကမြံယေဝဟူသောဝိဇ္ဇဝါကြတိဝဆနထမိလာပြီဝဆနဟေတုဇောတကဘလို့လို့ကထေတုကမြအရာနဲ့တာပစ္စည်းအရာကအတူတူပဲလို့ပြောသွားတာဟုတ်လားအတူတူပဲဆိုတော့တူတာဤကိုမတူပါဘူးလို့ပြောတဲ့နေရာတွေလည်းအများကြီးရှိ စနဗရာစာရိကံပကမိန်သူစနပုံးလိုက်လက်ပတ်သွားလာခြင်းကိုဖဲသွားကြကုန်ပြီလက်ပတ်သွားလာခြင်းဆိုကြတဲ့ကွာဖဲသွားခြင်းကိရိယာပါပဲပြီးသားထပ်ပြီးဆိုထားတာတူပါလေနဲ့မတူပါဘူးလို့ပြောသွားတာတခါတည်းကြတော့လဲမတူတာကြီးကိုမှတူပါတယ်ဆိုပြီးပြောရတဲ့နေရာတွေလည်းအများကြီးရှိ ပါရဇိကမှာစရဏိယဓမ္မဆိုတဲ့နေရာဓမ္မတရာကတဘာဝနဲ့ဟောစရဏိယကစရိတ္တဗန္တိစရဏိယံဆိုစွတ်အပ်တဲ့ပစ္စည်းဝတ္ထုကိုဟောတယ်ဓမ္မကတဘာဝတဘာဝဆိုတော့ကန်ဆန်းကြည့်လိုက်ရတာရဘူးတဘာဝဆိုကြတဲ့ကွာကန်ဆန်းလို့မရဘူးကန်ဆန်းလို့ရရင် အထေကိုဒရတ်ဖြစ်သွားစတဏိယဆိုတဲ့ပုဂ္ဂိုလ်စွန့်အပ်တဲ့ပစ္စည်းဝတ္ထုအထေကိုဒရတ်ကိုဟောတယ်ဘယ်လို့မှတူပါတယ်လို့ပြောလို့မရဘူးရှေးကဒရတ်နောက်ကတဘာဝအကုန်အဲ့ဒါကိုမှအရတူအောင်ပြောချင်တော့စတဏိယပုဂ္ဂိုလ်ပေါ်စင်လိုက်စွန့်အပ်သည်ဤအဖြစ်
Some are the PSD, what to eat a pit? PSD, what to yadilla? Yao. Any PSD, what to them about it? Son lo chance of it, go. Son lo la auntie, you need it, go. Both don't need it, go. Any gonglia, the bawa, damn up watch it. So long, I didn't know my jar. Madura ego, boss and be. ดาฮัตุไคนะสนามราชาริกังปักกะเมนตุจาระดุราอิโกมะดุบาวุโซบิเปียวตาเอรากูอะเบดะเวรุปะสาเบดะอะเวรุปะสาเตะโลเปียวล่ะเอ้ออะไรกูซั่วไปแล้วบ่ผิดมะนี่สิวจิเมซอยเนาะดีมาแลอะเบดะเบดะอะผิดเปลี่ยนสัจฉันตัมปันตะกะตีละกาโลลุ้ไล่ ชามะลาลุด้วยมิเอ้อล่ะส่วนเนาะปี้ส่งตัวอีตะบาวะจามะจะสรากะตะเส้นเอาถ่ะเลยตะนี้ลาออกมากระเทดุกะมะหุตอตะไดปุ๊อะยาภิเษจิงะอโลชิดอมุตอมะสวาพะยาอีอะภิเษวุสวาตอตัมมาสันดะรออีภาวะตาภิเษยะหะภาวะหมดตุฏฐะตาภิเษยะลิผิดตอ ตัมมาสันดะรอเนี่ยอเบดะเบดะอภิเษกเสร็จขึ้นตัมปันตกะตีละกองมีเหรอกระเทดุกะมะปุ๊ตุฏฐะดาภิเษกตีละกองวสนะเหตุมีอีดิโลเลิกไล่ดอกนอกกะนี่ปิกัสเสยกัมเมซะยิงกระโดดละกัดลุยะตูเนระปุ๊นะกุอะยากูอเบดะเบดะเปาะสะไล่เดะคาจะรอโหญะกอกคันมาแลมุจฉะทานุคั่วกอกไล่ยิงมะก้าวมุลาซะยิยอเสียหะชิละเนี่ยกอกคันมาจะรอเสียมะกะดันดุทาบิกอกไล่กวาลุตีจะมาเกะรอยอเสียหะมะลุรอกดีมามะมาเดะคาจะรอเนเนเลกะแซ่นจิยะกระเทดุกะมะปุ
နဲ့အဘေဒဘေဒအဘေဒဟုတ်ပါဘူးအဘေဒဘေဒဟုတ်ပါတယ်ဟဲ့အေးအဘေဒမကွဲဘူးလေကွဲတာကြီးကိုဘေဒကွဲပါလေကွာမကွဲတာကြီးကိုကွဲပါလေကွာဆိုရင်ညှင်းချဒါကိုအဘေဒဘေဒဖြစ်ဖြစ်ဆက်ချင်းတံပံတကတ်လီ၎င်းကထေတုကမြပုတ်ဘာဝသုဋ္ဌတာပြည့်စည်တိ၎င်းဝဆနာဟေတုမြည်ဤဟောပါလို့ဣတိရနိုင်သေးလားဘယ်လိုနည်းနဲ့မှဣတိရတော့မရနိုင်တော့ဘူးကထေတုကမြယေဝကထေတုကမြတာဆိုတော့ဆွဲထဲလို့ကိုမရတော့ဘူးဆောင်ရွက်တည်ရတော့ဣတိတရာလည်းမတက်နိုင်တော့အဲ့တော့သူ့အတွက်ကတော့လန့်လျှော့လိုက်တော့ဣတိတရာမပါတော့ကြောင်းဝဆနာဟေတုဇောတကမရပြီးတော့ပါလို့ဝဇနီယကြတော့ရှင်းနေပြီလေရသော်ဗျာဤတမဆန္ဒတော်တရတိဝဇနီယဖြစ်ဆိုခြင်းကအလိုရှိတော်မူသောမြတ်စွာဘုရားဤအဖြစ်ဟုဆိုသောတမဆန္ဒတော်တရတိဝဇနီယဝိသေစေတုကမြတာအစရှိသောပရိယတ္တရများသည်ဝဇနီယထနားတော်လည်တော့ပါစားကနေပြီးတော့မှအသေးစိတ်သင်းစီပြောလာအားတော့မလဲစရာလဲအကြောင်းမရှိဘူးအဲ့တော့ဝဆနာဟေတုယူဆပုံလေးဒီချမကဲထုတ်လိုက်ကြကထေတုကမြတာဟူသောပုပ္ပိနိဗ္ဗာန်တရာသည်ဝဆနာမိဤကထေတုကမြတာဟူသောပုပ္ပိနိဗ္ဗာန်တရာသည်ဝဆနာမိကတိတုကမြေဝဟူသောဤဇဝကြသည်ဝဇဏတာမြေကတိတုကမြေကတိတုကမြေအရာဖြေဆိုခြင်းကအလိုရှိတော်မူသောမြတ်စွာဘုရား၏အပြည့်ဟုဆိုအပ်သောသမ္မာသန္တာတော်၏
ကိုစာချက်ကနေတမနေလောက်လို့မှဆွဲကြည့်ဦးမှာပဲဆိုရင်ပြန်လိုက်တော့တွေ့တယ်ဒီလောက်ကန်ဆရာတင်ကြဝိစာကြမြားတရားတော်ရဲ့ငယ်ဆရာမောင်ရစောရိကဆရာတော်ဥက္ကရဝသူရေးထားတဲ့စာအုပ်ထဲမှာစာမျက်နှာ ││ 【ဟုတ်တံမှာစပ်ပေါ့ဝိရိယံဝိရိယကိုဟုတ်တံဆိုအပ်၏ဘယ်လိုဆိုတာတော့အာတ္တပံဒီအာတ္တပဟူ၍ဟုတ်တံဆိုအပ်၏အာတ္တပယဝိရိယကိုကောက်ဘာဖြစ်လို့ဝိရိယကိုဝိရိယလို့သာမဆိုဘဲနဲ့အာတ္တပလို့ဆိုရတာတော့ဆိုတော့ကိလေသာနာကိလေသာတို့ကိုအာတာပနဘာဝေနပူလောင်စေတသည်ဤအဖြစ်ကြောင့်ပူလောင်စေတသည်ဤအဖြစ်ဖြင့်ဝါဖြစ်ကြောင့် အတ္တပံဒီအတ္တပဟူ၍ဟုတ်တံဆိုအပ်၏အိမ်မှာအတ္တပဆိုတဲ့ပုံအတ္တပနဘာဝေနဟောဘာဝတောင်ပါနော်ဒီကနေ့တော့ရှင်းမကြည့်ခဲ့ရသူကဝိညာဉ်ဆိုထားတာကကိလေသေးအတ္တပေတိတိအတ္တဘောဟောအရာကတူတာကိုဟုတ်တယ် ကိလေသာတို့ကိုအာတာပတိပူပန်စေတတ်၏ဣရိဒသမထို့ကြောင့်အာတာဘောအာတာပါမိကိလေသာတွေကိုပူပန်စေတတ်တာဘယ်သူတုံးဆိုတော့ဝိရိယဝိရိယကစိတ်ကိုပူပန်စေတတ်တယ်အံကိလေသာတွေကစေနှလုံးသားကိုပူလောင်စေတတ်တယ်အဲ့ဒီပူလောင်စေတတ်တဲ့ကိလေသာတွေကမှဝိရိယကနေပြီးပြန်တိုက်တာအပူကိုအပူချင်းတိုက်ဆိုတဲ့လောကစကားပုံလို့ပေါ့ ကိလေသာတွေကိုတိုက်ထုတ်တဲ့အခါကျတော့ဝိရိယလိုအပ်တယ်ဝိရိယကကိုယ်တော်တို့တပည့်တော်တို့ဘက်ကကြည့်အကောင်းဖြစ်ပေမဲ့ကိလေသာတွေဘက်ကကြည့်တော့ငါတို့ကိုလောင်ကျွမ်းအောင်လုပ်တဲ့တရားပဲအဲဒါကြောင့်မလို့ကိလေသာနာအာတာပနဘာဝေနလို့ဟိတ်ခတ်ပြီးတော့အာတာပမိခြင်းအကြောင်းတကားကိုပြောထားတာအာတာပအရာဝိရိယကိုကောက် လောကနဲ့ဝိရိယဆိုင်နေပြီဆိုတော့အတ္တပပုတ်ပြီးဖို့ကြတော့နေရပစ္စည်းတက်နေရပစ္စည်းတက်ပြီးအနုပံကိုချေပကိုရတော့ကတ်တော့ပြပြကိုပပြီးဘေဘောစင်းတော့အတ္တပအဲ့လိုဆိုတော့နေရပစ္စည်းအတွက်နမရှိအတ္တပောယေဝအတ္တပံ အာတ္တဘောယေဝအာတ္တပတိပင်ဘယ်လျင်အာတ္တပံအာတ္တပမိဤရသွားဤ
Kiletana ada bedidi ada po iwa ada pa Dodhadri ada bangda bobi ne fanadradi wasna hedumi i siyathautha ada po iwa hudo wijo wajabi iwa ada po iwa hudo wijo wajabi wasna thami i wasna hedu sorga jaro masi tuara kono kale ididra dira lo le mba ba ko wasna hedu jaro le masi naku masi wasna hedu masi wasna hedu sorga li masi de lo da kaung ne masi lo byo ya da ko kaung na Siani yara. Tuido do doa duidaga. Was a na he do so da vare. Tadab jichin ya jia. Tadab jichin ya jia nyi guma. Masilo dona ya indi da da ya belu lo pila da dong gua. Doa duid. Eri duilia. Was ya the mari toni nezwin. Ya noa. No talent. Aida. A jia nga ba ma la. Umasijin ya jia. Was not he do Zodaga? Masijin, young Ara, it did Ramabado Jow. Shit. Was not he do Masijin, young Jabalu Biomano, Kubago Shalom? Satan Bama Yavego. Don't have the body, Marty. Shebo, Nabo, Nakulonga, Yatu, Nide Kajara. Go on it with it, and now with it, they are less alumia. Avida Vida, the warm yos rale, Janet Bons and Yago, swear you be your ma. Maya ya, go drink or Janet go, swear sir. Timama, see, you told her as you admire what I dance when now. A sad damn bam maya gong doja. She now bonaku a yadu. She need doja. Boyan, busy yadu, pinny doja. Was an ah, he do? Maya. Not a lay, it did Ramaba doja. Was an ah, he do, Zodagali? Maya. Was an yajara. Would he ask it later that he was an yami? You know. Grana, New York, or an amaba. Tadewa. Badahana, what they now? Grana. Puna puna yoda vadina and yoga di evo taiba vita viriya viriya ami adaba sarale viriya ami vrana sarale viriya ami and yoga sarale viriya ami sara vrana and yoga asasito priyadra miyati wasaniyata mi daga de jalaude roro araja dutta dray bonsa miyama jara masi bana chato nachya bane bane ro Was not he do net? Was not he do Zodaga? Not that bones and the cool tobia the day. Deja look double. Kumarina Badodi, Kumara Biso. Emma Bar. Damiavala, though, a genie. Samina de Yana Saint Nid. Oh, Damiavala, though, Sava. That has zero D D zero go, zero D Dashenda Irida the Mato Jal Zero Go Zero Gami Byagumara Nando Kazadware Kaja Lambe Bitara Menu Digonle Dashen de la Zero D Shemale Dago Zabu Bidama Zero Gas of him Lambe Bitara Gonly Ali Madamane Du Dabsen Du Adwala Tavito Go on ya Going out of Sijama, so that the Galego Vieta Padu Valley. Eh? Padu, eh? Avia Mina Valley. Dwale, Dwale, Dwaka, and the Gama of the Valley. Dalaudi, La. Eh.
ရှိရတော့ဘီရဒံစာပေါ့ခက်ကတော့ဘီရဒံစာမဟုတ်တော့ကဒအဒီကအဲ့ဒါမို့ကောမာရာပဲစောဘယ်လိုဖွင့်လိုက်တာကုမာရီနာဘတော်မွေးမြူအပရဒဒါပစ္စည်းကုမာရီနာအဗျာမင်းသားသည်ဘတော်မွေးမြူအပ်သောသူတည်းကုမာရဘတော်အဗျာမင်းသားသည်မွေးမြူအပ်သောသူဘသူတော်ဇီဝကကုမာရီနာဘတော်ဆိုတဲ့အဖွင့်တိုင်းဆိုရင်ကုမာရဘတော်လို့ပဲပြီးမှာကုမာရပဲစောလို့ပြီးစရာအကြောင်းမရှိဘူးအဲ့တော့ကုမာရပဲစောလို့ပြီးသွားတတ်ထားတဲ့နေရာပစ္စည်းကိုသွတ်ထပြောရတာအနမ်းမရှိလို့ကုမာရဘတော်ရေဝါကောမာရပဲစောကုမာရဘတော်ရေဝါကောမာရပစ္စောဆိုကုမာရဗတပုတ်နေရပစ္စည်းနုဗံကိုခြေတရားကိုစသောကတရားပြည့်ကိုစပြုတွေ့ပါလားဒါရတသတ်ထဲလည်းပါတယ်မလားပစ္စောကိုဗတော်ဟုပုတ်ဖြတ်တယ်လွယ်တကူပြီးသွားတာဒီမှာတော့တရိပ်ပုတ်ထုံးစံအတိုင်းရာဝတန်တော့ပြပြရုပ်စင်တော်တွေ့ပါချီတရားပြည့်ကိုစားပြုပြီးတွေ့ပေါ်ဆင်းလိုက်တော့ကောမာရပစ္စာဒါလေးကိုထုတ်တယ်ကုမာရဘတော်ဧဝကောမာရပစ္စောသောပုံစံ၌ကောမာရပစ္စောသောပုံပြိနိဗ္ဗာန်တရာတိဝဆနာမိဤကုမာရဘတော်ဧဝဟုသောဝိဇ္ဇဝကြတိဝဆနာဝဆနထမိဤပြီးတော့ဝဆနာဟေတုမရှိဝဆနာဟေတုဇာတကလီမရှိဇီဝကတရတိအဗျာမင်းသားတိမွေးမြူအပ်သောဇီဝကတရတိဝစနီယမိဤဝစနီယထကြတော့ဒီနာမပါပဲနော်နောက်နောက်မှာတော့ကြည့်မယ်ဆိုရင်ပောတိတုံဆိုပြီးတော့ဩဘောတာပိတောတဲ့ပါသာကုမာရေနာဘောတာပိတောတိကောမာရပိစောတိနာမံအကံသူအယံပနိထသင်္ခေပောဘယ်လိုလဲဘယ်လိုလဲကုမာရပောတာပိတစာရှိသောပရိယတရာများသည်ဝစနီယထမိဤနှစ်ခုဆိုတော့သိကြသွားဘိုးပြီးတော့သိကြအောင်အောင်လို့သုံးခုမြောက်ပုံစံထုတ်ပြသေးတယ်စာမျက်နှာ134လှန်လိုက်ကြတရား134ဘယ်နာပါလေဝိဇမတ္တဏိဟဋ္ဌိနိကတ္တဏိတွေ့လားတတိယစာပိုင်းကြမှာပေါ့ဝိဇမတ္တဏိဟဋ္ဌိနိကတ္တဏိတိပင်စကရေနုတ္တဏိဟဋ္ဌိနိကဟဋ္ဌိနိကဟဋ္ဌိနိဆေမနဂကကြီးဟဋ္ဌိနိကကာကြီးပစ္စည်းအတွက်ပင်စမတ္တဏိကိုတော့ပင်စဟဋ္ဌိနိကတ္တဏိကြတော့ကရေနုတ္တဏိတ္တဏိကတ္တဏိလိုပဲဖွင့်ပြီးတ္တဏိကိုတ္တဏိလိုပဲဖွင့်ပြီးဟဋ္ဌိနိကကြတော့ကရေနုကာကြီးအတွက်ဘာမှပြောမသွားပြောမှသွားတော့ဆင်မတို့ကိုပဲဟဋ္ဌိနိကာလို့ခေါ်တယ်ဒီလိုသွားတော့ဟဋ္ဌိနိဟဋ္ဌိနိယောဧဝဟဋ္ဌိနိကာဟဋ္ဌိနိယောဧဝဆင်မတို့သည်ပင်လျင်ဟဋ္ဌိနိကာဟဋ္ဌိနိကာမိဟဋ္ဌိနိကာဟုသောဗုဒ္ဓိနိဗ္ဗာန်တရာသည်ဝဆနာဟဋ္ဌိနိယောဧဝဟုသောဝိဇ္ဇဝကြသည်ဝဆနထသုဒ္ဓတရိပုတ်ဖြစ်သောကြောင့်ဝဆနဟေတုမယဝဆနဟေတုဇောတကလီမယဆင်မတရသည်ဆင်မတရတို့သည်ဝဆနီယပရိယရောဘာနေရဟဋ္ဌိနိကာကရေနုလို့ဖွင့်တာနော်ကရေနုအစရှိသောပရိယတရာများသည်ဝဆနီယထမိဟော
မရှိနှစ်ချက်ပုံစံမနှစ်ခုပြတာသုံးခုအဲ့ဒီလိုဆိုတော့ဒီဆရာနေရတေချာလောက်တယ်အဲ့ဒီတန်းလေးမှဝဇနာဟေတုကိုမဖြစ်မနေရအောင်ဆွဲထုတ်တာကိုတွေးကိုကြံနဲ့ပြီးတော့ပုံနဲ့ပစ္စည်းကိုဆွဲထုတ်ထားတာလည်းရုပ်ဝတ္တရားဒီစရုပ်ကယူထားတာခြေကံကြောင့်တရားဆိုတော့တက်နာတော့ပါမတဲ့ဒါပေမဲ့မထုတ်ကြကဲထားဒါဆိုရင်သုထတတိပုံနဲ့ပတ်သက်ပြီးတော့ဝဇနာဒီစကဝေဘံဘုံဤရလောက်ပြီအဲ့ဒီကတိတုကမြတာပုဂ္ဂိုလ်ပဲခုပြီးခဲ့တဲ့ဤကနယပစ္စည်းကိုဘောတာပစ္စည်းကိုသုထအဲ့ဒါကိုပြောင်းပြန်လမ်းပြီးပြောလိုက်ရင်နယပစ္စည်းကသုထတာပစ္စည်းကဘောဒါဆိုရင်တော့လွယ်သွားတာမနေ့ကလည်းအဲ့ဒီတိုင်းလေးတတိယဒါလေးကတော့သိထူးခြားတာမဟုတ်ဘူးဆိုပြီးတော့သုထကိုကပ်ပြီးနောက်မှကြံလိုက်တာနောက်မှကြံလိုက်တော့သုထတဲ့ပုံစံများနဲ့ပတ်သက်ပြီးခုလိုဝဇနာရီစကဝေဘံဘုံပြည့်ပြည့်စုံစုံရတာတော့မတ်တမန်နဲ့များဒါကတော့ငါထုတ်တတ်ပါကွာဆိုကြော်သွားရင်ကျွန်တော်လည်းသိလိုက်မှာမဟုတ်အပေါ်နားမှာပါတယ်ပုစံ၅မျိုးလားအရိဒါသောတနာပုစံဒိဋ္ဌသန္တနာပုစံဝိမတိစေရနာပုစံအနုမတိပုစံကတိတုကမြတာပုစံဘဝကြည့်လိုက်ရင်ဒီစာမျက်နှာပဲသုံးပိုင်းမြောက်ကတ္တမကထေတုကမြတာဘုဆာတွေ့လားအေးအဲ့ဒီနေရာလေးမှာတီကဖွင့်တာရေးရေးထားလိုက်လက်ညှိုးလောက်ကလေးပါဒူလိုလေးကထေတုကမြတာတိကထေတုကမြတာတိကထေတုကမြတာဟူဒီကကထေတုကမြတာတိနောက်ကကထေတုကာမတာယကထေတုကမြတာတိကထေတုကာမတာယတိက320မှတ်ထားဒေါ်လေးကောင်းတယ်သူလောက်သွားပုံလေးနောင်နေတဘာကဘယ်သူတော့ကထေတုကမြတာဖွင့်လိုက်တာကကထေတုကာမတာယကထေတုကာမတာယဘာတွေလိုပြီးဘာတွေပို့သွားတာတော့ဆိုတာလေးတက်ကြည့်ဘာပြောက်သွားနေရာရည်စီရပင်းလေးပြောက်ရပင်းလေးပြောက်သွားတော့နေရာပစ္စည်းပြောက်သွားနောင်နေတဘာမှာရှိနေတဲ့ပစ္စည်းကိုဖြောက်ဖွင့်ရင်ဘာကျန်းအနန္တပြည့်ရမရှိရပြအနထအနထသီတာတုံလျာခြင်းအမိုင်မရှိရှိရမပြအနထအနထနမရှိဘူးရှိတာကိုမပြဘဲထားတော့မပြောဘဲနေလိုက်မလျောင်ဆောင်သွားတော့တောင်းနနာဖွင့်ဆိုရ၌ပါဠိရင်းမှာရှိတာမပြအနထသီတာတုံလျာခြင်းနောက်ကတော့ဆက်စရာရှိတယ်လူရင်းကတော့ရှိတာမပြအနထရှိတာကမှမပြဘူးဆိုရင်နတ္ထကကျမ်းဆိုတော့ရပင်းလေးကိုဖြုတ်ပြတော့ရပင်းရဲ့အရင်းကနေရပစ္စည်းကအနတ်ရှိသလားမရှိဘူးမရှိဘူးရှိတော့မရှိတော့ဗာကျမ်းမှာပစ္စယထနတ်လွတ်ကြသုဒ္ဓအမိပေတာပစ္စည်းကြတော့တာပစ္စည်းတန်းလေးထားတော့သူကဘောယူတော့နောက်ကဘာပိုးလာလဲရရကတော့ပဋိသင်္ဃာယောနိတော်လို့သွားတာပါပဲတဲ့ဒီသင်္ဃာပဋိသင်္ဃာယပါညာညာဖြင့်ဆင်ခြင်၍ဒီမှာတော့ဥပမာပေးထားတာအဲ့ဒါမဟုတ်အညာနတ္တအညာနတ္တအပိစတိတိအာဒီတုဝိယဟိအထရာကာရလောဘောဒါနိရောဓိနီရုပ်ပြီးပုံမေးလို့ရတယ်အပေါ်နာမှာမေးလို့ရတယ်ဒီနောက်ဒီနားမှာကျတော့ရတန်းလန်းပါတော့မေးလို့မရဘူးပရိဒုက္ခမြတ်တာပု္ပ္ပာ၌နိရောဓိနိဗ္ဗာန်ရောပြီးပုံကိုဖော်ပြပါဆိုရင်ကထေတုကမြတာယပု္ပ္ပာဟုဆိုလိုလျက်ဝဏနာတနိရောဓိနိဗ္ဗာန်ရပလက်တလုံးကိုခြေ၍ကထေတုကမြတာပု္ပ္ပာဟုရောပြီးပါသည်
ဒီမှာရပလန်နဲ့အထူးပြောစရာမရှိဘူးကိုရီးတော်တို့ထုတ်နေတာကဝဆနာဒီသက္ကဆိုတာနေရပစ္စည်းဖြောက်ပြီးပြောတဲ့အတွက်နေရပစ္စည်းတွေသုထာဆိုတာတည်ကြသွားရင်အဲ့ဒါဝိဇ္ဇောဘယ်လိုဆိုဒီလက္ခဏာတေကသိနီးအတိုင်းဆိုရင်ကထေတုံကာမေတ္တိကထေတုကာမောကထေတုကာမောရေဝကထေတုကမြံပြီးတော့မှကထေတုကမြတ်တဘာဝကထေတုကမြတာဒါပူကောင်းဘာဖြစ်လို့ပူကောင်းတာတော့ဆိုတော့တိလက္ခဏထာကရာကိုတိလက္ခဏတိကာကြည့်ပြီးတော့ဝိဇ္ဇောဆိုတာဆိုတော့ပူကောင်းတယ်ပူကောင်းတယ်အဲကောင်းတာကြတော့အယိုးဆွဲအောင်မှတ်ပေါ့ခဏကဟာလဲမကောင်းတာတော့မဟုတ်ဒီမှာတော့အဖွင့်နှိစက်သွားတာကဲဆိုကြည့်ကြပါဝိဇ္ဇောကထေတုံကာမေတ္တိကထေတုကာမောကထေတုံကာမေတ္တိကထေတုကာမောကထေတုကာမောယေဝကထေတုကမြံကထေတုကမြတ်သာဘာဝကထေတုကမြတ်တာကထေတုကမြတ်သာဘာဝကထေတုကမြတ်တာဒါလားလဲလွယ်တော့လွယ်တာမဟုတ်ဘူးယအခုဝိဇ္ဇိုလ်ကြီးတောင်းလိုက်ကတ်ရင်ကတ်လို့ရတဲ့အတွေးလေးကပေါ်လာသေးဒုက္ခပါပဲကွာဒါတော့ကထေတုကမြတ်တာဖြေဆိုခြင်းကလို့ရှိတော်မူသောမြတ်စွာဘုရားဤဘာဝအဖြစ်ဒီကထေတုကမြတ်တာဖြေဆိုခြင်းကလို့ရှိတော်မူသောမြတ်စွာဘုရားဤအဖြစ်ရပြီလေဒါဆိုရင်ဝဇနာဟေတုအတွက်ကတိတုကမြဟုသောတတိပုတ်အရာဖြေဆိုခြင်းကလိုရှိတော်မူသောမြတ်စွာဘုရားဤဘာဝတာဖြစ်စီဟာတရာပုတ်တိနမိတ်ဖြစ်သောဖြေဆိုခြင်းကအလိုရှိခြင်းဟုဆိုသောတမ္မာဆန္ဒတော်နှင့်ဖြေဆိုလိုခြင်းဟုဆိုသောတမ္မာဆန္ဒတော်နှင့်ဂုဏီဂုဏတတ္တိမန္တတတ္တိအကျိုးကြောင့်ဖြစ်ဖြစ်ဆက်ခြင်းတမ္ပန်တကတိ၎င်းကတိတုကမြပုတ်ဘာဝတာဖြစ်စီ၎င်းဝဆနာဟေတုမိဤကျမ်းစာတွေအတူတူပဲလေခဏကကထေတုကမြံထုတ်ခဲ့သလိုပါပဲဒီကဝိဇ္ဇုနှစ်နည်းသေချာမှာပရမတိတော်လို့ဆိုလိုက်တဲ့ဝိဇ္ဇုကနေရပစ္စည်းရပါတော့ပေါ်ဒါပစ္စည်းကသုထာကိုဒုတိယနေ့ကျတော့နေရပစ္စည်းရသုထာဒါပစ္စည်းကပေါ်ပေါ်ပြီးရောနဗ္ဗာကျန်သေးပရမတ္ထတော်ဒီကကြောဖွင့်ရှိတယ်ပရမတ္ထကိုယ်တော်လက်ချက်ဖူးလောက်တယ်ပရမောဥတ္တမောအဝိပရိတောအထောပရမတ္ထောပရမောဥတ္တမောမြတ်တော်မြတ်တယ်ဆိုတာဘာပြောတာတော့အဝိပရိတောဖောက်ပြန်မှုမရှိတာပြောင်းလဲမှုမရှိတာပြောင်းလဲမှုမရှိဘူးဆိုတော့တည်တန်းတယ်တည်တန်းတော့မြတ်တယ်ပရမတ္ထတရားလောဘဆိုရင်လူရဲ့တဏ္ဍာမှာလဲလိုချင်တဲ့သဘောပဲတရိစ္ဆာန်ရဲ့တဏ္ဍာမှာလဲလိုချင်တဲ့သဘောပဲဘုန်းကြီးရဲ့တဏ္ဍာမှာလောဘဖြစ်ရင်လဲလောဘမျက်နှာမလိုက်ဘူးလိုချင်တဲ့သဘောပဲလူသားတွေရဲ့တဏ္ဍာမှာလောဘဖြစ်ရင်လဲလိုချင်တဲ့သဘောပဲအဲ့ဒီသဘောတရားကနေပြီးဖောက်ပြန်ပြောင်းလဲမှုရှိတဲ့အတွက်ပရမထပရမောဥတ္တမောအဝိပရိတောနှစ်ချက်ဆင်းလိုက်တော့အထောပရမထောဆိုကြည့်လိုက်ဦးဇေပရမောဥတ္တမောအဝိပရိတောအထောပရမထောပရမောဥတ္တမောအဝိပရိတောအထောပရမထောပရမထောကမန္တရသမတ်ရိုးရာအတိုင်းထုတ်ပေါ်နောက်ဒုတိယနေ့ရှိသေးတယ်ပရမတ္တဥတ္တမတ္တညာနတ္တဝါအထောဂောစရောတိပရမထောပရမယဥဒမညာနာသဗ္ဗညုတညာအထကြရပါဘာခောစရာကျစားရပရမတရားတွေသိဖို့ဆိုတာသဗ္ဗညုတညာရဲ့အစွမ်းနဲ့ကြီးမတာသိနိုင်တယ်ကိုရတော်တပည့်တော်ပရမတ်ကိုသိနေတယ်ဆိုတာကတင်ညာသိနေဘုရားကတော့သဗ္ဗညုတညာနဲ့သိအဲ့ဒါကြောင့်မလို့ဒုတိယနိဝိဇ္ဇောတက်လာပရမတ္တညာနတ္တအထောဂောစရော
ပရမထောဩတ္တမတလည်းပါသေးတယ်ပရမတဩတ္တမတညာနတအထောဂောစရောတိပရမထောပရမထောဟုသောဗောပြိနိဗ္ဗာန်တရာတိဝဆနထမိဤဝဆနမိဤပရမတဩတ္တမတညာနတအထောဂောစရောဟုသောဝိဇ္ဇဝါကြတိဝဆနထမိဤပရမအရာဟာသဗ္ဗညုတဉာဏ်တော်ဤအထယကျက်စားရာဖြစ်သောပရမတရားနှင့်ကျက်စားရာဖြစ်သောဖတာစားရှိသောတရားနှင့်ခုံကုနေဝိတေသနဝိတေတရားနောက်ထပ်ပါဆက်အာရမဏိကအာယုဉဏ်ကကျက်စားတတ်တာအာရမဏိကဖတာစားရှိသောတရားများကကျက်စားရာဝိတ္တိအဝိတ္တယအာယောပရမယသဗ္ဗညုတဉာဏ်တော်ဤအထဟူသောနောဘောအရာကျက်စားရာဖြစ်သောဖတာစားရှိသောတရားနှင့်ဂုံကုနေဝိတ္တနာဝိတ္တေတယအာရမဏိကအာယောဖြစ်ဖြစ်ဆက်ချင်းတံပံသည်တံပံတကတိ၎င်းပရမပုတ်အထပုတ်တော်သည်၎င်းဝစနာဟေတုဣတိတရာကပါနိုင်တယ်ဣတိတရာသည်ဝစနာဟေတုသောတကပရမထတရားတရသည်ဝစနီယအဝိပရိတထအဖောက်မပြန်တဲ့အ내တည်းသဘောတရားတွေအဝိပရိတထအစရှိသောပရိယတရာများသည်ဝစနီယထမိဤလိုထောဆောလကြဒုတိယနေ့ပရမတ္တဩတ္တမတ္တညာနတ္တအထောဂောစရောတိပရမထောဟူသောပုံစံ၌ပရမတ္တဩတ္တမတ္တညာနတ္တအထောဂောစရောတိပရမထောဟူသောပုံစံ၌ပရမထောဟူသောဘုရားနိဗ္ဗာန်တရာတိဝဇနာမိပရမတ္တဩဓမတ္တညာနတ္တအထောဘောဇရောဟူသောဝိဇောဝကြတိဝဇနထာမိပရမယသဗ္ဗညုတဉာဏ်တော်ဤအထဟူသောနောဘောအယကျက်စားရာဖြစ်သောဖတာစားရှိသောတရားနှင့်ဂုံကုနေဝိသေသနာဝိသေသယအာရမတိကအာယုံပြည့်ပြည့်စัจချင်းတပံတကတိ၎င်းပရမဘုံအတ္တဘုံဤ၎င်းဝဇနာဟိတုမိဣတိတရာတိဝဇနာဟိယိပရမတ္ထတရားတရာတိဝဇဏီယမိအဝိပရိတ္တအစာရှိသောပရိယေတရာများသည်ဝဇဏီယထာမိစာရှိသောပရိယေတရာများသည်ဝဇဏီယထာမိဒီလောက်ဆိုရင်နံပါတ်၄ပြည့်စုံပါပြီနောက်နံပါတ်၅နံပါတ်5ခန္ဓာကတိတုကမြတာယကတိတုကမြတာယသူဟိတ်ပြန်ခိုင်းဒီတန်းလေးထားလိုက်တော့ပြီးတော့တာပဲစမီဝိပတ်ကြံပြီးတော့လေဖြေဆိုခြင်းကအလိုရှိသည့်အဖြစ်ကြောင့်ဒီမရတ္တရားဝိပတ်နဲ့ဟိတ်ပြန်ခိုင်းတော့ပဲစမီဝိပတ်နဲ့ပြောင်းလဲရုံပါပဲရောက်ကားတော့အတူတူပဲပဲစမီဝိပတ်နဲ့လဲကညာယတတရားဝိပတ်နဲ့လဲပညာယဒီမှာလည်းအတူတူပဲပေါ့အဲ့တော့ကတိတုကမြတာယပုဂ္ဂိုလ်ဟိဘောဖြစ်ကြံခိုက်ဖြစ်တဲ့သောတမ္ပံပေါ့ရှာပွေပြီးအနအားလျော်စွာစာဇက်ပြပါဆိုတမ္ပံတမ္ပံကဘသူကိုကြည့်ရှာဘာဝယောဂတမ္ပံပေါ့ကြည့်ရှာဟုတ်လားအဝေကတမ္ပံပုဂ္ဂကတိတုကမြပုံလေကတိတုကမြတဘာဟော
ကရေတုကမြဆိုတဲ့ပုဂ္ဂိုလ်ဝိဇ္ဇုတ္တမရှိတဲ့ဘာဝပုမ္မာဆရာလို့ဘာဝယောဂသမ္မံပုတ်ရတုပုတ္တမံထုတ်လေဟောညညိုစေတဲ့ဘာဝယောဂသမ္မံပုတ်နဲ့ရတုတဲ့ပုဂ္ဂိုလ်လိုက်ရှာရှာနေအောင်အနတ္တံလေးဖန်ဖြေဆိုခြင်းငါလိုရှိတယ်ဖြေဆိုခြင်းငါလိုရှိတယ်ဖြေဆိုခြင်းငါလိုရှိတယ်ဖြေဆိုခြင်းနဲ့ဖြေဆိုခြင်းနဲ့ဖြေဆိုခြင်းနဲ့ဘုရော ရသော်ဗျာရသော်ဗျာကိုဘယ်မှာသွားတွေ့အာဟာရကတန်းနေရာမှာသွားတွေ့အဲဒီတော့ဘဂဝါကိုပဲစတိဝိပန်နဲ့ပြောင်းပေါ်ဘဂဝါတော့ရသော်ဗျာဤဝါမြတ်စွာဘုရားသည်ရသော်ဗျာသည်ဖြေဆိုခြင်းငါလိုရှိတယ်ရသော်ဗျာကိုဖြေဆိုခြင်းငါလိုရှိတယ်ဆိုတော့ကိုကသွားဖြေမလို့ပဲကိုကမကြိုက်မကြိုက်တော့ ကတိတုံကမေတိတိကတိတုကမောဆိုတဲ့ဝိဇ္ဇုပဲကြည်အောင်မောကတုတ္တမလားအမှန်ပါဟောယကသမ္မံပုဂ္ဂကတုတ္တဆိုတော့လာရသမ္မံပုဂ္ဂလည်းကတ္တနဲ့ပေးပေါ့အပ္ပရဏတို့ဘဂဝါတော်ကဤဝိအနပင်သောကြောင့်ကတိတုကမြတာယဝေဘာဝတာပြစိနိုင်ခုနေတတ္တိမန္တဖြစ်သောတမ္ပံဘာဝတာပြစိကခုံတတ္တိတမ္ပံဒီဖြစ်ဖြစ်စာဤနောက်ကျင်နေပါ ပုံစံနေအများကြီးထုတ်ပြီးဒီစနစ်ပေးခဲ့တာနော်တနည်းဘဂဝါတော်ကတေဝရဲ့နဘေသောကြောင့်ကတိတုကမြတာယဝေကတိတုကမြတာဟူသောဘာဝယောဂသမ္မံပုတ်၌တုံလျာဝိစကတာကတိတုကမြတာဟူသောဘာဝယောဂသမ္မံပုတ်ကလင်ကဝါစကကတိဖြစ်ဖြင့်စာဤပြဆက်ကြဗျာဘဂဝါတော်ကဤဟူ၍ ဘဂဝါတော်ကဤဟူ၍အနဘေသောကြောင့်ကတိတုကမြတာဝေဘဝတာပြစီ၌ဂုဏိတတိမန္တသမ္မံဘဝတာပြစီကဂုံတတိသမ္မံဒီအပြည့်ဖြင့်စာဤတန်ဒီ ဘဝတော်ကဒီဝိနဘိသောကြောင့်ကတိတုကမြတာဝေကတိတုကမြဟူသောဘဝယောဂသမ္ပံပုံ၌တုံလျာဝိဇကတာကတိတုကမြဟူသောဘဝယောဂသမ္ပံပုံကလေကဝါစကကတိအပြည့်ဖြင့် ဆိုင်အင်္ဂဝါစကကတိဖြစ်ပြန်ဆိုင်နဘောဆာယဘောဇိတမထံဘောဇိတံကိုဟဲ့ပြန်ဆိုင်ဘောဇိတတ္တသွားတော့ရှင်းနေတယ်အဋ္ဌံရမှာမလားအရိယဋ္ဌံကိုမှာဗာနဲ့တွဲပြတံတံအဋ္ဌံမလားအဲဒီတော့တတ္တအဋ္ဌတ္တသောတိလဟုဆိုတော့အနက်ကိုကထေတုံဖြေဆိုခြင်းဟာသူကြရပါစ တမ္ပံကံပုစိတမေအပုစိတဘဂဝပုစိတတဟုဟဲ့မြင်ရပါမည်ယေတမ္ပံကပုစိတပုတ်နှင့်အရတူဖြစ်သောအမေကံဖြစ်သောတဏ္ဌံဒီတဏ္ဌံကိုတတ္တအထသဟုတမ္ပံခံတတ္တအထသကဤဟူ၍နဘေသောကြောင့်လုတော့ဗျာတတ္တအထသက တာတာတာကဤဟူ၍နဘေသောကြောင့်ဘောဇိတတဝေဘဝတာပြည့်စည်၌ဂုဏိတတိမန္တသမ္မံဘဝတာပြည့်စည်ကဂုံတတိသမ္မံဒီအပြည့်ဖြင့်စာဤ တဏိတတအထသကကိုဝိနဘိသောကြောင့်ဘုဇိတတဝေဘုဇိတဟုသောဘာဝယောဂသမ္ပံပုံ၌ဒုလျဝိဇကမ္မဘုဇိတဟုသောဘာဝယောဂသမ္ပံပုဂ္ဂလေကဝါစကကံမီအပြည့်ဖြင့်စာဤ
kami pihpih sahi nampak lejang ni deh, hebian dia ni deh, okay, nampak macam jauh. Buddha dadana siran dechadu, Buddha dadana siran dechadu, Buddha dadana siran dechadu, dadu, dadu, dadu.